ဆန်ကုန်းနောက်ပိုင်းခရိုင်ဗဟန်ကွန်မြူနတီစင်တာခန်းမာတွင်စမန်နီကပြည်ပြည်ဆိုင်ရာမြို့သမီးများနေအထိမ်မဲ့မြို့သမီးရာအတိပညာပေးတော်ရှိုးဆွေးနွေးပွဲအားယခုလိုကျင်းပဆောင်ရွက်ခဲ့ပါတယ်။ပြည်ဆိုင်ရာမြို့သမီးများနေမက်လာရှိရနေမှာစာရောင်းမဲ့မြို့သမီးများနေနဲ့ပတ်သက်ပြီးတော့ပေါ့နော်မမာနေပြီးတော့ဒီမြို့သမီးနေတွေကဘယ်လိုမျိုးဖြစ်ပေါ်လာရဲ့ဆိုတာလေးကိုရှင်းပြပြပါအောင်ရှင်း။
Maru, PBSA, Nidumia, Nesubiro, Tamatara Shibare, Pajam to Lutamales, Rajaro, PBSA, Nidumia, Nine, Tipola, Ma, a change of Biro, Shimbia Mebono, Cavato, she and Nangan Didima, Nissan is dying, Mashla, she and Ni, PBSA, Nidumia, Canari, Timare, Tilu Timare, Kamale, Lumu Bada, Ata, Yao, Sea, Chena, Quajamu, Mashibene, a mute media, Sansamu, a team map during Nine, Arinu, Timabi, Mepsete, Biro, Nesayasu, Sovan Kala. มาเลยเว้ยเหมี่ยวเมริกันเนี่ยอุยโอปาติดามาဖြစ်ပေါ်ခဲ့တဲ့အမျိုးသမီးတွေအမျိုးသမီးအလုတ်သမားတွေရဲ့လှုပ်ရှားမှုကနေတဆင့်ဒီပြည်ပြည်ဆိုင်ရာအမျိုးသမီးကနေပေါ်ထွန်းလာတာလို့သတ်မှတ်ထားပါတယ်ပေါ့နော်အဲ့ဒီမှာပြောရမယ်ဆိုရင်အသေးစိတ်လေးထပ်ပြောရမယ်ဆိုရင်ထောက်900 ရှော့ချပေးဖို့ရဲ့နောက်လာစာတွေတူးပေးဖို့ရဲ့ပြီးတော့မဲပေးခွင့်ရရှိဖို့အတွက်သူတို့တွေကဆန္ဒပြတောင်းဆိုကြတယ်အဲ့လိုတောင်းဆိုရတာနေပြီးတော့မှပြည်ပြည်ဆိုင်ရာမြို့သူမြို့နေရအစာပြုကြတာပဲဖြစ်ပါတယ်1900ခုနှစ်ကနေစပြီးတော့မတ်လ10ရက်နေ့ကိုပြည်ပြည်ဆိုင်ရာမြို့သူမြို့နေနဲ့စတင်ပြီးတော့ ဆောင်ရွက်ပြီးတော့ကျင်းပလာခဲ့ကြပါတယ်မြန်မာနိုင်ငံမှာလည်းပဲ2014ခုနှစ်အနောက်ပိုင်းကနေစပြီးတော့နိုင်ငံတော်အစိုးရအနေပြီးတော့အမျိုးသမီးရေးရာအတွက်အမျိုးသမီးတွေအတွက်လှုပ်ရှားဆောင်ရွက်ခဲ့ကြတာအဖွဲ့အစည်းတွေနဲ့အတူပူးပေါင်းပြီးတော့ဆောင်ရွက်ခဲ့ကြတယ်ပြီးတော့နိုင်ငံတော်အစအခမ်းအနားတွေဖြစ်နေလေနိုင်ငံတော်နိုင်ငံတော်ဖွဲ့လုံးမှာလူမှုအသိပညာပေးလှုပ်ရှားမှုတွေစကားဝိုင်းတွေတ
jare, disambuli ule ma, pepiapi bami, disambuli di ajaro, invest in women, accelerate progress. အရှင်ဟုံးချင်းတွတ်တဲ့ရေးအမျိုးသမီးများတွေမြောက်နံပေးဆိုတဲ့စာပုံနဲ့ညီအပြည့်ပြည့်ဆိုင်ရာအမျိုးသမီးများနေအထိမ့်မဲ့လှရှာမှုတွေကိုပြည်ထောင်စုနယ်မြေနေပြည်တော်ကောင်စီတိုင်းဒေသကြီးပြည်နယ်ဒေသတွေမှာပြုလုပ်ကျင်းပလက်ရှိပါတယ်အဲ့တော့ကျမတို့နိုင်ငံရဲ့2021ခုနှစ်လူဦးရေနော်အထိမ့်မဲ့လူဦးရေမှာဆိုလို့ရှိရင်တစ်ခေါက်စင်းကိုခြေခံပြီးတော့2021ခုနှစ်အောက်တိုဘာလ10ရက်နေ့ကစတဲ့စ
မြို့သမီးတွေကြတော့26တမနှစ်သန်းမှာအမျိုးသားက27တမရှစ်သန်းရှိတယ်အမျိုးသမီးတွေကကြတော့29တမ၄သန်းရှိတဲ့အတွက်ဘာစနစ်ရခိုင်တော့မှာမြို့သမီးတွေဖြစ်တယ်ဒါကြောင့်မလို့ ခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်တည်ကြီးကိုတီထောင်ဖို့ဆိုတဲ့ကဏ္ဍမှာတို့အမျိုးသမီးတွေရဲ့ကဏ္ဍအရင်ကိုအရေးကြီးရဲဒါကြောင့်အမျိုးသမီးတွေဘဝ ဖွံ့ဖြိုးတိုးတက်ဖို့ဟာနိုင်ငံတော်အတွက်ကိုအရေးကြီးတာနဲ့အညီဒီအမျိုးသမီးတို့ရဲ့အတွက်အခွင့်အရေးတွေရပိုင်ခွင့်တွေစီးပွားရေးတွေကျန်းမာရေးတွေပညာရေးတွေအစရှိသဖြင့်အဖက်ဖက်ကနေပြီးတော့မှအမတို့ကဝိုင်းဝန်းပြီးတော့မြုပ်နှံပေးကြမှာဖြစ်တယ်ဒါကြောင့်မလို့ဒီအမျိုးသမီးတို့တဲ့အတီဖွံ့ဖြိုးတိုးတက်ဖို့အတွက်ခင်မီဖွံ့ဖြိုးတိုးတက်ဖို့အတွက် မအားရောဝိုင်းဝန်းပြီးတော့မြုပ်နှံပေးကြမှာဖြစ်တယ်ဒါကြောင့်မလို့ဒီအမျိုးသမီးတို့တဲ့အတီဖွံ့ဖြိုးတိုးတက်ဖို့အတွက်ခင်မီဖွံ့ဖြိုးတိုးတက်ဖို့အတွက်မအားရောနိုင်ငံတော်ရဲ့လူဦးရေတစ်ဝက်ခန့်ရှိတဲ့အမျိုးသမီးတွေရဲ့ဖွံ့ဖြိုးတိုးတက်ဖို့အမျိုးသမီးတွေပေါ်မှာနှီးမျိုးစုံနဲ့အကြံဖက်ဖို့ကနေကင်းဝေးစေဖို့ဆောင်ရွက်ဖို့အဲ့ဒါကိုဟိုဆီယမ်မာတို့ရာဌာနဆိုင်ရာတွေ
ဒီနေ့ကျွန်တော်တို့ကဘာလို့ဒီလိုမျိုးသမီးတူကြီးအတွက်ဝန်ဝင်ရင်းနှီးမြှုပ်နှံပေးကြပါလို့တိုက်တွန်းတင်ရင်းနဲ့တင်ပြလိုက်ရပါတယ်ရှင်။ ဤတရင်ကိုရန်ကုန်နောက်ပိုင်းခရိုင်ပြည်ကြားရေးနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနကပေးပို့ထားခြင်းဖြစ်ပါတယ်။